အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ရဲ့ Technical Channel ကနေအားလုံးပြန်လည်ပြီးကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မိတ်ဆွေတို့ကိုပါကြားလာပြီးတော့မျှဝေပေးရတယ်ဆိုတော့ကျွန်တော်ဒီနေ့ဒီ Channel လေးမှာတင်တဲ့အတိုင်းပဲကျွန်တော် 2D Video ပဲဖြစ်တယ်ပေါ့နော် 2D Video ကပါကြားလဲဆိုတော့ကျွန်တော် 2D 20လေးအသစ်ဆိုင်နဲ့လာဖော်ပြပေးခြင်းဖြစ်တယ်နော်ဒီ Video လေးကိုအစားဆုံးကြည့်ရှုပြီးပါဒီ Video လေးမှာ 2D 20လေးလုံးဝဟို90အကန်လုံးတော့ကကျွန်တော်ဒီမှန်ကန်နဲ့တွက်စင်လေးဖြစ်တယ်နော်အဲ့တော့ဒီ Video လေးကိုအစားဆုံးကြည့်ရှုပြီးပါโอเคဒီမှာလဲကျွန်တော်တို့ဒီမှာအမ်လေးလပိုင်း28ရက်နေ့ရပေါ့နော်အဲ့ဒီကကျွန်တော်တို့ဒီမှာ3ရှစ်မနက်ပိုင်း3ရှစ်ညနေခင်းမှာကျွန်တော်3ရှစ်ထွက်ခဲ့တဲ့ဟာလဲကျွန်တော်ဒီမှာပြန်ယူမယ်နော်အဲ့ဒါဟာကျွန်တော်ဒီကနန်းဆင်ထားတဲ့ကနန်းလေးတို့ကျွန်တော်ကဒီမှာမိစုမသိမှာဆိုလို့ချပြပေးတာဒီအပေါ်မှာဆိုလဲကျွန်တော်7နာရီပိုင်း24ညနေခင်း4နာရီခွဲမှာ23အဲ့ဒီကကနန်းလေးကတော့ကျွန်တော်ဟို3ခုပေါ့နော်3ရက်စာကျွန်တော်ဆင်ထားတာအဲ့ဒါကျွန်တော်တစ်ချက်ပြရင်မယ်ဆောနာကျွန်တော်ပြောတဲ့ကဏ္ဍလေးဒါမိတ်ဆွေမသိမှာဆိုတော့အပေါ်မှာကျွန်တော်3833243ပြီး6713ကိုအဲ့ဒီကကဏ္ဍလေးတွေကကျွန်တော်ဒီမနက်ခင်းပိုင်းနဲ့ညနေခင်းပိုင်းထွက်စင်နေတာကျွန်တော်3ရက်စာကျွန်တော်တွဲထားတာနော်ကျွန်တော်တို့ခုကျွန်တော်ဆက်ပြပြီးမယ်နောက်တစ်ခုကကျွန်တော်ဒီဟိုဆောနာထွက်ခဲ့တဲ့ကဏ္ဍလေးနောက်တစ်ခုကျွန်တော်ဆက်ပြပြီးမယ်နောက်တစ်ခုကကျွန်တော်ဒီမှာအဲခွန်ကို34နောက်မနက်ခင်းပိုင်းကျွန်တော်ခွန်ကိုထွက်တဲ့ညနေ34ပြီးလို့ရှိရင်1851အဲ့ဒီကကဏ္ဍလေးတွေနော်ပြီးလို့ရှိရင်အဲ13964အဲ့ဒီကကဏ္ဍလေး3ရက်စာကိုကျွန်တော်ဟိုမှာအဲဘယ်လိုပြောလဲဟိုစင်ထားတယ်မလို့ကဏ္ဍ3ခုစင်ထားတယ်ဒီ twitter site ပြဖို့အတွက်ပေါ့နော်ဒါတော့ကျွန်တော်ဒီမှာပြရမယ်အဲ9934ပြီးရင်ဒီမှာ1851ပြီးရင် 13964 အဲ့ဒီကကဏ္ဍလေးတွေကအဲကျွန်တော်ဆောနာဟိုထွက်စင်ကဏ္ဍလေး3ရက်စာကိုကျွန်တော်အစင်လိုက်ရေးထားဖြစ်တယ်နော်အဲ့ဒီကကဏ္ဍလေးကျွန်တော်အစားဆုံးလေးရေးထားတော့ကျွန်တော်မပြတော့ဘူးဘီလိုရှိတော့မှာဆိုတော့နော်အဲ့ဒီကကဏ္ဍလေးနဲ့ကျွန်တော်ထွက်စင်ကဏ္ဍထုတ်မယ်နော်ဒီတော့ကျွန်တော်တို့ဒီလုံးပိုင်ရှာရင်ပေါ့နော်လုံးပိုင်ပြီးရင်တွဲလုံးရှာမယ်အဲ့တော့ကျွန်တော်တစင်းကြီးပြရမယ်နော်ဗီဒီယိုလေးကိုအစားဆုံးကြည့်ရှုပေးပဲနော်လုံးပိုင်ရေဆုံးရှာမယ်ကျွန်တော်ခေါင်းစဉ်နဲ့တစ်ချက်ထိုးလိုက်ပြီဗျအဲ့လုံးပိုင်ဘလိုရှာမယ်ဆိုတော့မိတ်ဆွေတို့တစ်ချက်ဆက်ကြည့်ပေးနော်ဒီမှာ38ဆိုတဲ့ကဏ္ဍလေးရဲ့နောက်ကဏ္ဍတစ်လုံးဖြစ်တယ်8ကဏ္ဍတစ်လုံးပြီးရင်ဒီမှာ2ဆိုတဲ့ကဏ္ဍတစ်လုံးပြီးရင်နောက်တစ်ခုတစ်ခုက1ဆိုတဲ့ကဏ္ဍတစ်လုံးအဲ့ဒီက8ရဲ2ရဲ1ရဲဆိုတဲ့ကဏ္ဍလေးပေါင်းမယ်8ရဲ2ရဲပေါင်းတော့3ညတက်ပေါ့နော်တက်ဆိုတဲ့ခဏလေးကိုကျွန်တော်ကလုံးပိုင်းအနေနဲ့တစ်လုံးမှတ်ထားမယ်နော်ကဲပြီးရင်ဆက်ကြည့်လိုက်အောင်ကျွန်တော်ဒီမှာရှိတဲ့ခွန်ဆိုတဲ့ခဏတစ်လုံးအဲဒီကခွန်ဆိုတဲ့ခဏတစ်လုံးရဲ့တက်ဆိုတဲ့ခဏတစ်လုံးရဲ့ဒီမှာရှိတဲ့3ညဆိုတဲ့ခဏတစ်လုံးရဲ့အဲဒီကခဏ3လုံးပေါင်းပါဗျာ9ရဲ့တက်ရဲ့ပေါင်းတော့3ည3ညရဲ့3ညရဲ့ပေါင်းတော့3ညဆိုတဲ့ခဏတစ်လုံးလုံးပိုင်းတစ်လုံးကိုကျွန်တော်မှတ်ထားမယ်နော်အဲ့တန်လေးပဲကျွန်တော်ဆက်သွားရအောင်ဒီမှာ2ဆိုတဲ့ခဏတစ်လုံးရဲ့ပြီးရင်ဒီမှာရှိတဲ့6ဆိုတဲ့ကဏ္ဍတစ်လုံးရဲ့နောက်တစ်ခုကကျွန်တော်တို့8ဆိုတဲ့ကဏ္ဍတစ်လုံးရဲ့2ရဲ့6ရဲ့8ရဲ့ဆိုတဲ့3လုံးကဏ္ဍပေါင်းခြင်းရောနော်2ရဲ့6ရဲ့ပေါင်းတော့8 8ရဲ့8ရဲ့ပေါင်းတော့6ဆိုတဲ့ကဏ္ဍတစ်လုံးရရှိပါတယ်အဲ့ဒီကကဏ္ဍကိုကျွန်တော်လုံးပိုင်အနေနဲ့မှတ်ထားမယ်အဲ့ဒီကလုံးပိုင်ပြီးရင်ကျွန်တော်ပြန်သုံးပါနော်အဲ့ဒီကလုံးပိုင်လေးမှတ်ထားမယ်ပြီးတော့ဆက်ကြည့်အောင်6ဆိုတဲ့ကဏ္ဍတစ်လုံးရဲ့ခွန်ဆိုတဲ့ကဏ္ဍတစ်လုံးရဲ့9ဆိုတဲ့ကဏ္ဍတစ်လုံးရဲ့6ရဲ့ခွန်ရဲ့9ရဲ့ဆိုတဲ့ကဏ္ဍ3လုံးကိုကျွန်တော်ပေါင်းမယ်နော်အဲ6ရဲ့9ရဲ့ပေါင်းတော့ဒီပေါ့နော်တည့်ရဲ့ခွန်ရဲ့ပေါ့နော်8ဆိုတဲ့ကဏ္ဍတစ်လုံးအဲ့ဒီက8ဆိုတဲ့ကဏ္ဍတစ်လုံးကလုံးပိုင်အနေနဲ့မှတ်ထားမယ်အဲ့ဒီကလုံးပိုင်လေးကိုကျွန်တော်တို့ဒီမှာ8ဆိုပြီးတော့ကျွန်တော်မှတ်လိုက်ပါမယ်ကဲအဲ့တန်လေးကိုကျွန်တော်ဆက်သွားရအောင်နောက်တစ်ခုကကျွန်တော်ဒီမှာ6ဆိုတဲ့ကဏ္ဍတစ်လုံးရှိမယ်အဲ့ဒီက6ဆိုတဲ့ကဏ္ဍတစ်လုံးရဲ့3ဆိုတဲ့ကဏ္ဍတစ်လုံးရဲ့1ဆိုတဲ့ကဏ္ဍတစ်လုံးရဲ့ကျွန်တော်လုံးပိုင်အနေနဲ့ရောက်ဖို့အတွက်3လုံးကိုပေါင်းအောင်မယ်6ရဲ့3ရဲ့1ရဲ့ဆိုတဲ့ပေါင်းတော့6ရဲ့3ပေါင်းတော့9 9ရဲ့1ရဲ့ပေါင်းတော့3ညဆိုပြီးကဏ္ဍလုံးရရှိပါတယ်အဲ့ဒီကကဏ္ဍတစ်လုံးကိုကျွန်တော်လုံးပိုင်အနေနဲ့ကျွန်တော်တို့မှတ်ထားပြီးမယ်ဗျာနော်ကြပြီးရင်ဆက်သွားကြည့်အောင်ဗျာနောက်ကဏ္ဍတစ်လုံးက3ညဆိုတဲ့ကဏ္ဍလုံးရှိမယ်ပြီးရင်6ဆိုတဲ့ကဏ္ဍတစ်လုံးရှိမယ်ပြီးရင်ဒီမှာ2ဆိုတဲ့ကဏ္ဍတစ်လုံးရှိမယ်အဲ့ဒီက3ညရဲ့6ရဲ့1ရဲ့ဆိုတဲ့3လုံးပေါင်းမယ်3လုံးပေါင်းခြင်းရလက်က8ဆိုပြီးရရှိပါတယ်အဲ့ဒီက8ဆိုတဲ့ကဏ္ဍတစ်လုံးမိတ်ဆွေတို့ကလုံးပိုင်အနေနဲ့တစ်ချက်ဒီမှာမှတ်ထားပြီးမယ်ဗျအဲ့ဒီတန်းလေးကကျွန်တော်ကဏ္ဍဆင်လာလေးကျွန်တော်ဆက်သွားရအောင်နောက်တစ်ခုကဒီမှာ8ဆိုတဲ့ကဏ္ဍလုံးရှိမယ်ဗျပြီးရင်4ဆိုတဲ့ကဏ္ဍလုံးရှိမယ်ပြီးရင်1ဆိုတဲ့ကဏ္ဍလုံးရှိမယ်အဲ့ဒီက8ရယ်4ရယ်1ရယ်3လုံးပေါင်းခြင်းက3ဆိုပြီးကဏ္ဍလုံးရရှိတယ်အဲ့ဒီကကဏ္ဍလုံးကအနေနဲ့လုံးပိုင်အနေနဲ့မိတ်ဆွေတို့ကမှတ်ထားပြီးမယ်ဗျနော်အဲ့ဒီက3ဆိုတဲ့လုံးပိုင်တလုံးလေးတော့မိတ်ဆွေဒီမှာမှတ်ထားမယ်တစ်ချက်ဆက်သွားအောင်ဗျနောက်တစ်ခုကကျွန်တော်တို့3ဆိုတဲ့ကဏ္ဍလုံးရှိမယ်နောက်ထပ်3ဆိုတဲ့ကဏ္ဍလုံးလေးရှိမယ်ပြီးရင်4ဆိုတဲ့ကဏ္ဍလုံးနဲ့အဲ့ဒီကformula site link နဲ့အတူကျွန်တော်တို့ဒီဆိုတော့ပေါင်းခြင်းနဲ့အတူပဲကျွန်တော်ဆက်သွားရအောင်3ရဲ့3ပေါင်းတော့6 6ရဲ့4ပေါင်း3ညဆိုပြီးရရှိပါတယ်အဲဒီက3ညဆိုတဲ့ကဏ္ဍလုံးမိတ်ဆွေတို့ကလုံးပိုင်အနေနဲ့မှတ်ထားမယ်ဒါကတော့မိတ်ဆွေတို့ဒီလုံးပိုင်ကဏ္ဍလေးရှာပါဘောနော်လုံးပိုင်ကဏ္ဍလေးတွေကျွန်တော်အစင်လိုက်ရှာတာဖြစ်ပါတယ်လုံးပိုင်ပြီးလို့ရှိရင်ကျွန်တော်တို့ဒီတွဲလုံးရှာမယ်နော်တွဲလုံးရှာမယ်တွဲလုံးကလည်းဒီအတိုင်းလေးပဲတစင်းချင်းရှာသွားမယ်နော်တွဲလုံးရှာဖို့အတွက်ဆိုကျွန်တော်တို့အရင်ဆုံးဗာတိရမလဲဆိုရင်ကျွန်တော်တို့ပါဝါနဲ့ခက်လို့ပဲဗျာနော်အဲတော့ကျွန်တော်ပီကိုပါဝါလို့မှတ်လိုက်မယ်ဗျာ
အံကိုကျွန်တော်နက်ခတ်လို့ရေးလိုက်မယ်နော်အဲ့တော့ကျွန်တော်ဒီမှာရေးမဲ့တင်ဂေတာက B ဆိုရင် power လို့မှတ်လိုက်မယ်နော် M ဆိုရင်အဲကျွန်တော်နက်ခတ်လို့မှတ်လိုက်ပြီကဲဆိုကျွန်တော်အရင်ဆုံးဒီမှာဟိုလုံးဝရပြီဆိုကျွန်တော်တွဲလုံးရှာရမယ်ဗျာနော်တွဲလုံးရှာရမယ်တွဲလုံးဘယ်လိုရှာမလဲဆိုရင်ကျွန်တော်တစ်ချက်ကြည့်မယ်ဒီမှာရှိတဲ့3တလုံးတွေ့လားမသိဘူးနော်ဒီမှာရှိတဲ့3တလုံးအဲ့ဒီက3ရယ်ဒီမှာရှိတဲ့4တလုံးတွေ့လားဗျာအဲ့ဒီက4ရယ်လမ်းပေါင်းခြင်းအဲ့ဒီကလမ်းပေါင်းခြင်းကိုကျွန်တော်တို့ဒီမှာခွန်လို့ရေးလိုက်မယ်ဗျာနော်အဲ့ဒီကလမ်းပေါင်းခြင်းခွန်လို့ရေးလိုက်မယ်အဲ့ဒီကခွန်ရဲ့ပါဝါရဲ့နက်ခတ်ရဲ့နော်ခွန်ရဲ့ပါဝါရဲ့ခွန်ရဲ့နက်ခတ်ရဲ့အဲအမျိုးလို့လည်းအားလုံးသိပြီးသားဖြစ်မှာပါခွန်ရဲ့ပါဝါက2နော်ပြီးလို့ရှိရင်ခွန်ရဲ့နက်ခတ်က3ညအဲ့ဒီက3ညရဲ့ကျွန်တော်တို့ပါဝါကိုလည်းဆက်ရည်လိုက်မယ်3ညရဲ့ပါဝါက5အဲ့ဒီက5ကနေပြီးကျွန်တော်တို့ခုတွဲလုံးကဘယ်နှလုံးရှိမလဲကျွန်တော်ဒီမှာတစ်လုံးနှလုံးသုံးလုံးလေးလုံးတွဲလုံးက4လုံးရှိရမှာဖြစ်တဲ့အတွက်ခွန်2 3ည5အဲ့ဒီကခွန်နှစ်3ည5ဆိုတော့ခွန်နှစ်3ည5ဆိုတော့ကျွန်တော်ဒီတွဲလုံးလေးကကဏ္ဍလေးလုံးတွဲလုံးရနေပြီအဲ့ဒီကကဏ္ဍလေးလုံးတွဲလုံးကိုကျွန်တော်ဒီမှာရှိတဲ့တစ်ကလေးဆက်နာကျွန်တော်လုံးဝရှာထားတဲ့လုံးပိုင်းတစ်နဲ့ကျွန်တော်တို့သွားကတ်မယ်အဲ့တော့ကျွန်တော်ဒီမှာရှိတဲ့ခွန်နှစ်3ည5ကိုတစ်ကတ်ပြီးမယ်ဗျအဲ့ဆိုရင်ခွန်နှစ်3ည5ကိုကျွန်တော်တစ်ကတ်လိုက်ရင်ဘာကဏ္ဍထွက်လာမလဲခွန်နှစ်3ည5ကိုတစ်ကတ်မယ်ဆိုတော့ကျွန်တော်တို့တဲခွန်ပြီးလို့ရှိရင်တဲနှစ်ပြီးလို့ရှိရင်တဲသုံးညပြီးလို့ရှိရင်တဲငါးဆိုပြီးကဏ္ဍလေးလုံးရတယ်အဲ့ဒီကကဏ္ဍလေးလုံးကကျွန်တော်နောက်ရက်ဒီမှာကျွန်တော်ဘာကဏ္ဍထွက်သွားမလဲကျွန်တော်ချက်ကြည့်အောင်ဒီမှာနော်နောက်ရက်ကဏ္ဍထွက်သွားတယ်မှာဘာပါမလဲဆိုတော့ကျွန်တော်ဒီမှာရှိတယ်တဲသုံးညဆိုပြီးကဏ္ဍတစ်လုံးအောင်သွားတယ်နော်တဲသုံးညဆိုပြီးကဏ္ဍတစ်လုံးအောင်သွားတယ်ပြီးလို့ရှိရင်တဲငါးဆိုတဲ့ကဏ္ဍတစ်လုံးကြီးဒီမှာငါးတဲဆိုတဲ့တင်ငါးဆိုတဲ့ကဏ္ဍတစ်လုံးကြီးအောင်သွားတယ်အဲ့တော့ကျွန်တော်ဒီမှာရှိတယ်အဲလုံးပိုင်နဲ့တွဲလုံးနဲ့ရှာရတဲ့မှာ၄လုံးနဲ့နေပြီးတော့ကျွန်တော်၂လုံးအောင်သွားဖြစ်တဲ့တဲ့၃ညရဲ့တင်၅ရဲ့ကျွန်တော်ဒီမှာနောက်ရက်၃ရက်စာထဲမှာကျွန်တော်တို့၂လုံးအောင်သွားတယ်ဗျာ။ကြည့်အောင်ကျွန်တော်ဆက်ကြည့်အောင်။အဲ့ဒီတိုင်းလေးပဲကျွန်တော်ဆက်ပြီးတော့ကျွန်တော်တို့ဒီမှာအဲတွဲလုံးရဲ့ကျွန်တော်လုံးပိုင်ရဲ့အပေါင်းဖို့တော့ကျွန်တော်ဒီမှာဆက်ရှာမယ်ဗျာ။နောက်ဆက်ရှာမယ်။ဒီကဆက်ရှာဖို့အတွက်ကကျွန်တော်အစွမ်းနာဖို့အတိုင်းလေးပဲကျွန်တော်ဒီမှာရှိတဲ့၃ညရဲ့ဟိုဒီမှာရှိတဲ့၈ရဲ့ဗောနော၃ည၈ရဲ့ဟိုဒီက၃ည၈ရဲ့ပေါင်းအဲ့ဒီက၃ည၈ရဲ့ပေါင်းခြင်းလေးကိုကျွန်တော်ဒီမှာဒီမှာရေအဲ့ဒီက3ည8ရဲ့ပေါင်းခြင်းလေးကကျွန်တော်တို့8ဆိုပြီးရတယ်အဲ့ဒီက8ရဲ့အဲ့ဒီက8ရဲ့ကျွန်တော်တို့ပါဝါရဲ့ကျွန်တော်ဒီမှာနက်ခတ်လေးရေးမယ်နော်ပါဝါနက်ခတ်လေးရေးမယ်အဲ့ဒီက8ရဲ့ပါဝါကကျွန်တော်တို့3ပြီးလို့ရှိရင်8ရဲ့နက်ခတ်က1အဲ့ဒီက1ရဲ့ကျွန်တော်တို့ပါဝါလေးပါဆက်ယူမယ်1ရဲ့ပါဝါက6အဲ့တော့ကျွန်တော်ဒီမှာတွဲလုံးလေးကဘယ်နှလုံးရလဲဆိုတော့8 3 1 6ဆိုပြီးရတယ်အဲ့ဒီက8 3 1 6လေးကိုကျွန်တော်ဒီမှာ8 3 1 6ဆိုပြီးရေးထားတယ်အဲ့ဒီက8 3 1 6ဆိုတဲ့ကဏ္ဍလေးကိုကျွန်တော်ဒီမှာရှိတယ်3ညကဏ္ဍလေးတစ်လုံးကတ်မယ်ဗျာနော်3ညကဏ္ဍတစ်လုံးကတ်မယ်အဲ့ဒီတော့ကျွန်တော်ဒီမှာ3ညကဏ္ဍတစ်လုံးတက်တော့ဘယ်လောက်ရမလဲ8 3 ညပြီးလို့ရှိရင်3 3 ည1 3 ည1 6ဆိုပြီးကဏ္ဍလေးလုံးရတယ်အဲ့ဒီက8 3 ည3 3 ည1 3 ည1 6ထဲကနေကျွန်တော်နောက်ည3ရက်စာထဲမှာဘေကဏ္ဍနဲ့အောင်တော့လက်ချက်ကြည့်အောင်ဒီမှာ3ည8 8 3ည ကဏ္ဍတစ်လုံးအောင်နေပြီးလို့ရှိရင်နောက်ထပ်ကဏ္ဍရှိတဲ့ချက်ကြည့်အောင်နောက်ထပ်ကဏ္ဍကတော့ကျွန်တော်ဒီထဲမှာโอเคအဲ့ဒီထဲမှာဆိုရင်ကျွန်တော်ဒီမှာ8 3ည ဆိုပြီးကဏ္ဍတစ်လုံးလေးတော့အောင်သွားတယ်ဗျာကဲအဲ့ဒီနီးလေးပဲကျွန်တော်ဆက်ပြီးတော့တွားကြည့်အောင်ကျွန်တော်ဒီမှာရှိတယ်6ဒီမှာရှိတယ်4အဲ့တော့6ရဲ့4ရဲ့ပေါင်းတော့ကျွန်တော်တို့3ည ဆိုပြီးရတယ်အဲ့ဒီက3ည ကိုကျွန်တော်တို့ကပါဝါရဲ့နက်ခတ်လေးရယူမယ်နော်ပါဝါရဲ့နက်ခတ်လေးယူမှာဖြစ်တဲ့3ညရဲ့ပါဝါက5 3ညရဲ့နက်ခတ်ကခွန်အဲ့တော့ကျွန်တော်ဒီမှာခွန်ရဲ့ပါဝါလေးကိုကျွန်တော်တို့တစ်ချက်ဆက်သွားမယ်ခွန်ရဲ့ပါဝါက2ကဲမိုးရလာပြီဆိုရင်ကျွန်တော်ဒီအရင်လေးပဲအဲလက်တော့လေးနဲ့ရေးပေးမယ်အဲ့အလေးကိုမိတ်ဆွေတခြားလေးကြည့်ပြီနော်ခွန်ရဲ့ပါဝါက2ဆိုရတယ်အဲ့ဒီကနေပြီးတော့ကျွန်တော်ရတဲ့ကဏ္ဍတော့ကဏ္ဍက3ည5ခွန်2အဲ့ဒီက3ည5ခွန်2ကနေပြီးကျွန်တော်ဒီမှာရှိတဲ့6တလုံးလေးကျွန်တော်တို့ကတ်လိုက်မယ်နော်အဲ့ဒီက6တလုံးကကျွန်တော်လုံးပိုင်ချတဲ့6ရဲ့ကတ်မယ်ဆိုရင်ကဏ္ဍကဘာဖြစ်သွားမလဲ6 3ည6 5 6 4 6 2အဲ့ဒီက6နှစ်ဆိုပြီးရရင်နော်အဲ့ဒီကဒါမဲ့ချက်က2နော်အဲ့ဒီကကဏ္ဍလေးတွေကကျွန်တော်နောက်ရက်မှာဘာပါလဲချက်ကြည့်အောင်ဟောဒီမှာ
96ဆိုတော့ကဏ္ဍတလုံးအောင်နေအဲ့တော့ဒီမှာကဏ္ဍတလုံးအောင်နေခေတ္တချဆက်ကြပါပါသေးလဲကျွန်တော်တို့ဒီမှာ96ဆိုတော့ဒီမှာ60ဆိုတဲ့ကဏ္ဍတလုံးပါပဲအဲ့ဒီပါဆိုရင်ကျွန်တော်နှစ်ကြိမ်ရှိပြီကဲနောက်တစ်ကဏ္ဍဆက်ကြည့်အောင်နောက်တစ်ကဏ္ဍလေးကတော့ကျွန်တော်ဒီမှာမပါဘူးဆိုတော့ကျွန်တော်ဒီအလဲမှာဆိုရင်ကျွန်တော်65ရဲ့6ခွန်ရဲ့65ရဲ့6ခွန်ရဲ့ကျွန်တော်နှစ်လုံးလေးအောင်သွားလိုက်ပြန်ပြီနော်ကဲဆိုကျွန်တော်ချက်စီအောင်အဲ့ဒီတိုင်းလေးပဲကျွန်တော်ဒီမှာဆိုရင်လဲ8ဒီမှာဆိုရင်လဲ6 6ရဲ့8တော့လေအဲ့ဒီက၄လေးကိုကျွန်တော်တို့ပါဝါရဲ့နက်ခတ်ရဲ့ပြောင်းမယ်နော်လေးရဲ့ပါဝါကအဲ့တော့လေးရဲ့ကျွန်တော်ပါဝါရဲ့နက်ခတ်ရဲ့ပြောင်းမယ်အဲ့တော့လေးရဲ့ပါဝါလေးရဲ့နက်ခတ်လေးရဲ့ပါဝါကကျွန်တော်တစ်ချက်ကြည့်မယ်ဆိုလေးရဲ့ပါဝါကကျွန်တော်တို့ကိုနော်ပြီးရှင်လေးရဲ့နက်ခတ်က2အဲ့တော့လေးရဲ့နက်ခတ်ရတဲ့2ကိုကျွန်တော်တို့ပါဝါထပ်ပြောင်းမယ်ဆိုရင်2ရဲ့ပါဝါက9အဲ့ဒီကရရှိတဲ့ကဏ္ဍလေးလုံးကတွဲလုံးတွေပေါ့နော်အဲ့တော့4 9 0 4 9 0ဆိုပြီးတော့တွဲလုံးကဏ္ဍလေးလုံးရတယ်အဲ့ဒီကကဏ္ဍလေးလုံးကိုကျွန်တော်ဒီမှာရှိတဲ့လုံးပိုင်း8လေးနဲ့သွားကတ်မယ်လုံးပိုင်း8နဲ့ကတ်မယ်ဆိုကျွန်တော်ဘယ်လောက်ရတဲ့ချက်ကြည့်အောင်4 6 9 10 6 9 10 6 10 9ကျေဆိုရရနော်အဲ့ဒီကကနိုင်လေးလုံးရနောက်ရမှာဘာကနဲအောင်တစ်ချက်ကြည့်အောင်တော့ဒီမှာဆိုရင်အဲနောက်ရထဲမှာကကျွန်တော်ဒီမှာက2 8 4 8 6 9 8ဆိုတော့ဒီမှာရှိတဲ့9 8ဆိုတဲ့ကနိုင်တစ်လုံးကဟောဒီမှာ9 8ဆိုပြီးတော့ကနိုင်တစ်လုံးအောင်သွားတယ်ဗျနော်နောက်ရထဲမှာဆိုရင်တော့ကျွန်တော်အောင်တာကကနိုင်လေးကတစ်လုံးပဲပါတယ်ဗျနော်အဲ့တော့ဒီမှာရှိရင်9 8ဆိုတဲ့ကနိုင်တစ်လုံးအောင်သွားတယ်ဗျနော်အဲ့ဒီတိုင်းပဲကျွန်တော်ဆက်သွားရအောင်ဒီမှာရှိတဲ့4တစ်လုံးဒီမှာရှိတဲ့တုံညာတလုံးအဲ့ဒီကတုံညာတလုံးရဲ့လေးရဲ့သူတို့ရဲ့ပေါင်းခြင်းတုံညာတလုံးရဲ့လေးရဲ့ပေါင်းခြင်းရဲ့ကဏ္ဍတလုံးကကျွန်တော်တို့ပါ Okay ဒီထဲမှာဆိုရင်ကျွန်တော်ဒီမှာ9 8ဆိုပြီးတော့9 8တလုံးပါသွားတယ်ဗျာနော်အဲ့ဒီမှာဆိုရင်တလုံးပဲပါတယ်အဲ့ဆိုကျွန်တော်ဆက်သွားကြည့်အောင်ဒီမှာ9ရဲ့တုံညာရဲ့ပေါင်းတော့ကျွန်တော်တို့9ဆိုပြီးရတယ်အဲ့ဒီက9ကိုကျွန်တော်တို့ဘာပြောင်းမလဲရှိရတိုင်းလေးပဲပါဝါနက်ခတ်ပြောင်းမယ်ဗျာပါဝါနက်ခတ်ပြောင်းတော့9ရဲ့ပါဝါက၄ကိုရဲ့နက်ခတ်က6အဲဒီက6ကိုကျွန်တော်တို့ဘာဆက်ပြောင်းမလဲပါဝါဆက်ပြောင်းမယ်အဲဒီကကိုရဲ့ပါဝါနက်ခတ်ပြောင်းလာတဲ့6ရဲ့ပါဝါက7အဲဒါဆိုရင်ကျွန်တော်ဒီမှာတွဲလုံးကဘယ်နှလုံးရလဲ9 4 6 7 9 4 6 7ဆိုတဲ့ကဏ္ဍလေးလုံးရတယ်အဲဒီက၄လုံးရဲ့ကျွန်တော်တို့လုံးပိုင်းကဏ္ဍတစ်လုံးက3ညအဲဆိုရင်အဲဒီကလုံးပိုင်းလေးနဲ့ကျွန်တော်တို့တွဲလုံးလေးနဲ့ကျွန်တော်ပေါင်းအဲတွဲလိုက်မယ်ဆိုရင်ကျွန်တော်ဘာရမလဲ9 4 sorry ကျွန်တော်ဒီဘက်မှာရေးလိုက်မယ်နော်9 3ည4 3ည6 3ည7 3ညဆိုပြီးကဏ္ဍလေးလုံးရတယ်အဲ့မှာ9 3ည4 3ည6 3ည7 3ညဆိုတဲ့ကဏ္ဍလေးလုံးကပြောပြဒီဘက်မှာဆိုရင်ဘာကဏ္ဍတစ်လုံးပါမလဲ7 3ည ဆိုတဲ့ကဏ္ဍတစ်လုံးပါပါတယ်ဒါဆိုဒီမှာဆိုရင်ကျွန်တော်ဘာကဏ္ဍတစ်လုံးအောင်သွားလဲဆိုရင်7 3ည ဆိုတဲ့ကဏ္ဍတစ်လုံးလေးအောင်သွားခဲ့ရနော်ဒီမှာနော်အဲ့မှာဆိုရင်တက်တုံညာဆိုတဲ့ကဏ္ဍတစ်လုံးအောင်သွားခဲ့ပြန်နော်ကျွန်တော်ဆက်သွားကြည့်အောင်ထုံးလေးလကောင်းလေးပဲကျွန်တော်အဲနောက်ထပ်လုံးပိုင်းလေးနဲ့ကျွန်တော်ဟိုဝါလေးလည်းဆက်သွားကြည့်အောင်နော်အဲ့တော့ဒီမှာရှိတယ်၄တက်လုံးအဲ့မှာရှိတယ်၉တက်လုံးအဲ့ဒီက၄ရဲ့၉ရဲ့ပေါင်းခြင်းက၃ဆိုပြီးရရှိတယ်နော်အဲ့က၃ကိုကျွန်တော်တို့ပါဝါနက်ခတ်ပြောင်းမယ်ကဲ၃ရဲ့ပါဝါက၈ဆိုတဲ့ကဏ္ဍတစ်လုံး၃ရဲ့နက်ခတ်က9ဆိုတဲ့ကဏ္ဍတစ်လုံးအဲဒီက9ကိုကျွန်တော်ကပါဝါထပ်ပြီးတော့ပြောင်းရအောင်เนาะအဲပြောင်းမယ်ဆိုတော့9ရဲ့ပါဝါကတိရတိုင်းပဲ3ညအဲဆိုကျွန်တော်ဒီမှာ3 8 5 3ညဆိုတဲ့3 8 5 3ညဆိုတဲ့ကဏ္ဍလေးအဲ၄လုံးကိုရရအောင်เนาะအဲဒီက၄လုံးเนี่ยကျွန်တော်တို့ဒီမှာလုံးပိုင်းလေးကဏ္ဍတစ်လုံးကဘာရှိလဲ8လို့ရှိတယ်အဲဒီက8ကဏ္ဍတစ်လုံးเนี่ยကျွန်တော်တို့အဲဒီတွဲလုံးလေး၄လုံးနဲ့ပေါင်းမယ်ဗျအဲဆိုတွဲလုံးလေးနဲ့ကျွန်တော်တို့မကတ်မယ်ဆိုရင်37 7 7 5 7 3 8 8ဆိုပြီးလေးလုံးရတယ်။3 8ရဲ့8 8ရဲ့5 8ရဲ့3 8 8ရဲ့တဲ့ကျွန်တော်နောက်ထပ်နောက်ရက်ဒီမှာကျွန်တော်ဘာကဏ္ဍထောက်လဲချက်ပြအောင်ဒီမှာ5 8ဆိုတဲ့ကဏ္ဍတစ်လုံးကဏ္ဍတစ်လုံးအောင်နေဗျာ။ဒါပြီးလို့ရှိရင်ဆက်ကြည့်လာနောက်ထပ်ကဏ္ဍဘာပါသေးလဲ။အဲဒီရက်မှာဆိုတော့ကျွန်တော်တို့ကဏ္ဍတစ်လုံးလေး5 8ဆိုတဲ့ကဏ္ဍတစ်လုံးလေးပဲကျွန်တော်တို့အဲဒီမှာအောင်သွားတယ်ပေါ့နော်98တဲ့ကဏ္ဍလုံးလေးကအောင်နေတခြားကဏ္ဍတော့ကျွန်တော်တို့အောင်တာမတွေ့ဘူးအဲဒီမှာ83ညဆိုတော့87တဲ့အနေနဲ့လေးပဲလဲထားတော့တွေ့ရနော်ဒါဆိုကျွန်တော်တို့ဒီမှာနောက်ထပ်ကဏ္ဍလေးတစ်လုံးကို
ော်ကျွန်တော်ဆက်ပြီးတော့သွားကြည့်လိုက်အောင်ဗျာနော်ဟုတ်တယ်ခဏတလုံးမှာဆိုရင်လည်းကျွန်တော်ဒီမှာရှိတယ်4ရဲ့ဒီမှာရှိရ7ရဲ့အဲ့က4ရဲ့7ရဲ့ကျွန်တော်တို့ပေါင်းမယ်4ရဲ့7ရဲ့ပေါင်းခြင်းကကျွန်တော်တို့ဗာရလဲ5ဆိုပြီးရရှိတယ်အဲ့ဒီက5ကိုကျွန်တော်တို့ဗာပြောင်းအောင်မလဲပါဝါမျက်ခတ်ပြောင်းမယ်5ရဲ့ပါဝါက3ညာဒီ5ရဲ့နှစ်ခတ်က3အဲ့ဒီက3ကိုကျွန်တော်တို့ပါဝါဆက်ပြောင်းတဲ့ရလက်က8အဲ့ဒီက3ရဲ့ပါဝါရတဲ့8ရဲ့ကျွန်တော်ကဏ္ဍဒီလုံးတွဲလုံးလေးကဘာဖြစ်မလဲ5 3ညာ3 8 5 3ညာ3 8ဆိုပြီးလေးလုံးရတယ်အဲ့ဒီက4လုံးလေးကကျွန်တော်သူ့ရဲ့4လုံးရဲ့လုံးပိုင်က3ဖြစ်တယ်ဗျအဲ့ဒီက3ဆိုတော့5 3ညာ3 8ဆိုတဲ့ကဏ္ဍလေးကကျွန်တော်တို့3နဲ့ကျွန်တော်သွားပြီးတော့ကျွန်တော်ကဏ္ဍလေးကူးလိုက်မယ်ဆိုရင်5 3 3ညာ3 3 3 7 3ဆိုပြီးကဏ္ဍကျွန်တော်လေးလုံးရတယ်အဲ့ဒီကလေးလုံးထဲမှာလည်းကျွန်တော်နောက်ရမှာကျွန်တော်ဘာကဏ္ဍလေးပါမယ်တစ်ချက်ကြည့်လိုက်အောင်နော်နောက်ရထမှာကျွန်တော်ကဏ္ဍဘာကဏ္ဍပါထားလဲဆိုတော့ကျွန်တော်ဒီမှာရှိတဲ့အဲ့ဒီကနောက်ရထမှာကျွန်တော်ကတ်တဲ့ကဏ္ဍထဲမှာဆိုရင်တော့ကျွန်တော်ဒီမှာရှိတဲ့3ညာ3ဆိုတဲ့ကဏ္ဍတစ်လုံးကကျွန်တော်ဒီမှာ33ညာ30ကဏ္ဍတလုံးဒီမှာကျွန်တော်တို့နောက်ရက်ထဲမှာအောင်နေပြန်တော့အဲ့ဆိုရင်ကျွန်တော်ဒီမှာရှိတဲ့ကဏ္ဍ၄လုံးထဲမှာဆိုတဲ့3ညာ30ကဏ္ဍတလုံးလေးအောင်သွားတယ်အဲ့ဒီတိုင်လေးပဲကျွန်တော်နောက်ဆုံးကြံတဲ့ကျွန်တော်ဒီမှာရှိတဲ့4နှစ်ကိုလည်းကျွန်တော်တို့ဆက်ပြီးတော့သွားကြည့်အောင်အဲ့ဒီက4နှစ်ဆိုတဲ့ကဏ္ဍလေးတွေကျွန်တော်ပေါင်းမယ်ဆိုရင်6လို့ရရှိတယ်အဲ့ဒီက6ကိုကျွန်တော်တို့ပါဝါနှက်ခတ်ပြောင်းမယ်6ရဲ့ကျွန်တော်တို့ပါဝါနှက်ခတ်လေးပြောင်းမယ်ဆိုရင်6ရဲ့ကျွန်တော်တို့ပါဝါက7 6ရဲ့နှက်ခတ်ကကျွန်တော်တို့6ရရှိတယ်အဲ့ဒီက6ကိုလည်းကျွန်တော်တို့ဗါဆက်ပြောင်းလို့ပဲမလဲတို့ပါဝါဆက်ပြောင်းမယ်6ရဲ့ပါဝါက4ဆိုပြီးရှိတယ်အဲ့ဒီတော့ကျွန်တော်ဒီမှာရှိတဲ့ကဏ္ဍ4လုံးနဲ့ကကျွန်တော်တို့ကအဲဒီ6 7 9 4ဆိုတော့ကဏ္ဍရတယ်6 7 9 4ဆိုပြီးရတယ်အဲ့ဒီက6 7 9 4ဆိုတော့ကဏ္ဍလေးကိုလည်းကျွန်တော်ဒီမှာရှိတဲ့အဲဒီလုံးပိုင်ကဏ္ဍ3ညာတလုံးကတ်ပြရမယ်အဲ့တော့လုံးပိုင်ကဏ္ဍ3ညာတလုံးကတ်တဲ့ဂျာလက်ကဘာလဲဆိုတော့6 3ညာပြီးလို့ရှိရင်6 sorry 7 3ညာ9 3ညာ4 3ညာအဲ့ဒီကကဏ္ဍ4လုံးထဲမှာကျွန်တော်တို့6 3ညာ7 3ညာ9 3ညာ4 3ညာဆိုတဲ့ကဏ္ဍ4လုံးရတယ်အဲ့ဒီကကဏ္ဍထဲမှာလည်းကျွန်တော်နောက်ရက်ဒီမှာကျွန်တော်ဘာထပ်သွားလဲဆိုတော့အဲ့ဒီကဒီမှာဆိုရင်ကျွန်တော်9 3ညာဆိုတဲ့ကဏ္ဍတစ်လုံးအောင်သွားတယ်မင်းတို့မြင်လို့ရှိရင်ဒီ9 3ညာဆိုတဲ့ကဏ္ဍလေးကဘေးရက်မှာအောင်သွားတယ်ဆိုတော့ကျွန်တော်ချက်ပြရမယ်နော်အဲ့ဒီက9 3ညာဆိုတဲ့ကဏ္ဍလေးကကျွန်တော်ဘယ်မှာအောင်သွားလဲဆိုရင်ဒီကဏ္ဍလေးကကျွန်တော်3လုံး3ရက်ဆက်တိုက်ပါ3ရက်ဆက်တိုက်ကဏ္ဍတွဲထားတာအဲ့တော့ကျွန်တော်အရင်ဆုံးကျွန်မရှိတဲ့နောက်ဆုံးတွဲထားတဲ့ကျွန်တော်ကဏ္ဍလေးရနေပြီကျွန်တော်အရင်ဆုံးရှာပြီးမှပြန်တော့အဲ့အရင်ဆုံးကျွန်တော်ရရှိခဲ့တဲ့ကဏ္ဍလေးကကျွန်တော်ဒီမှာဒီနောက်ဆုံးရခဲ့တဲ့ကဏ္ဍတစ်လုံးက7 4ရက်3ညာ3ရက်ထွက်ခဲ့တဲ့နေရာတွက်ခဲ့တာဆိုတော့ကျွန်တော်ဒီမှာဘယ်ဆိုမြင်လားမသိဘူးเนาะဒီမှာ7 4ရယ်ဒီမှာ3ည3ရယ်7 4ရယ်3ည3ရယ်တွေကကျွန်တော်ရရှိတဲ့ကဏ္ဍလေးရပြီးတော့ကျွန်တော်နောက်ရက်ဒီမှာဘာအောင်သွားလဲကျွန်တော်ဒီမှာအပေါ်တစ်ချက်ဆွဲကြည့်လိုက်အောင်နောက်ရက်မှာကျွန်တော်ဒီမှာ12နာရီတမီနစ်မှာကျွန်တော်3ည9ဆိုတဲ့ကဏ္ဍလေးအောင်သွားရပြီအဲ့ဒီက3ည9ဆိုတဲ့ကဏ္ဍလေးကဟောဒီမှာကျွန်တော်ဆက်လိုက်ရရှိခဲ့တဲ့3ည9ဆိုတဲ့ကဏ္ဍလေးမပါဘူးလားအဲ့တော့ကျွန်တော်ဒီမှာ9 3ည ဆိုပြီးကျွန်တော်ဒီမှာကဏ္ဍထည့်အောင်သွားရပြီအဲ့ဒီတိုင်လေးပဲကျွန်တော်တို့2ဒီကိုပေါက်ဖို့အတွက်မင်းတို့အဲဒီလုံးပိုင်နဲ့ဒီမှာကျွန်တော်တွဲလုံးလေးရှာပြီးတော့ဒီကဏ္ဍလေးကိုထွက်ပြပေးရအောင်အဲ့တော့ကျွန်တော်ဒီမှာမိုးရွာနေရဖြစ်တဲ့အတွက်ကျွန်တော်ဒီနေ့ဗီဒီယိုလေးကြောက်ပါပဲ